ဟိုကြောက်ပြောလည်းမဟုတ်ပါဘူးကိုလည်းအများကြီးတော့မရှိဘူးဒါပေမဲ့ကိုကအတူမွတ်တက်ဖို့ပြင်သူများရှာငါမွတ်တက်ဖို့အဲ့လိုကိုပစ္စည်းပဲကိုဝတ်တက်တာဆိုတော့လေတက်ကြည့်လာဟိုဝါခိုင်းရင်တည့်ရမလားရော့ဂျေဦးတော်ဝဲစားမယ်ရော့နင်လည်းဂျေဦးစားငါလည်းဂျေဦးစားနင်စိတ်ကားလေးနဲ့တောင်းဝဲတော့ဆိုမှလုတ်ပေးမှလေတူရီတူမရီတောင်မှသဘောပြောလို့ရှိရင်ဒါသဘောပြောပါကိုတူရီတူမရီတော့မလုတ်ပါဘူးတဲ့ကုချုပ်ချုပ်တာပေါ့လက်ကောက်နဲ့လက်စွပ်ကတော့အရန်ကြိုက်တယ်အမြင်မရှိမဖြစ်ဝတ်ထားလက်စွပ်ဆိုအဲ့လိုတွလို့တွဲလောင်းလေးအရန်ကြိုက်တယ်ကြိုက်တယ်ကိုလည်းပွဲဆိုပြင်သွားကြတော့တခုရှိရပွဲရလာနေကြရင်ဟိုလေဟိုကြွားပြောလည်းမဟုတ်ပါဘူးကိုလည်းအများကြီးတော့မရှိဘူးဒါပေမဲ့ကိုကအတူမွတ်တက်ဖို့ပြင်သူများရှာငါမွတ်တက်ဖို့အဲ့လိုကိုပစ္စည်းပဲကိုဝတ်တက်တာဆိုတော့လေစုပါတယ်ဒါမရှိတဲ့စားရှိဝန်းစားပေါ့နော်တမန်ယောက်ျားမိန်းမရဲ့တတော်လိုတာကိုရီ6တီတော့ကပို့လို့ရအသက်ကြီးလာပို့ဝိုင်းခိုင်းရင်တည့်ရမလားရော့ဂျေဦးတော်ဝဲစားမယ်ရော့နင်လည်းဂျေဦးစားငါလည်းဂျေဦးစားနင်စိတ်ကားလေးနဲ့တောင်းဝဲတော့ဆိုမှလုတ်ပေးမှလေတူရီတူမရီတောင်မှသဘောပြောလို့ရှိရင်ဒါသဘောပြောပါကိုတူရီတူမရီတော့မလုတ်ပါဘူးတဲ့ကုချုပ်ချုပ်တာပေါ့ဆိုတော့အဲ့လိုမျိုးလေးပေါ့နော်ဒါဆိုမရှိတစားရှိဝင်စားဆိုတော့ဒါစုထားတာတော့မမဟုတ်ပေါ့နော်အဲ့ဒါကြောင့်စုဖြစ်ပါလေဟုတ်ဟုတ်ဒါဒီမှာ90 90ရယ်ကိုတိုက်တဲ့ပစ္စည်းတွေခါကြတော့ဝယ်ပြတာမျိုးရှိတာဝယ်တယ်မရင်လို့ရှိရဆိုတော့ဝယ်ဒီမှာဆိုလို့ရှိရင်တွေ့ရင်ဒီကလည်းပြင်ဒီဆိုင်ဆိုလို့ရှိရင်ပထမအဲ့လိုကိုရီယိုဆိုဟိုပထမတော့တော့ဆိုတော့ရောင်းပြီးရင်ဆိုစိန်အဲ့လိုမျိုးလော့ကက်တို့လက်စွပ်တို့လက်ဆောင်တွေပေးရလေအဲ့မျိုးလေးဝယ်တာပေါ့နော်ကြိုက်တယ်ကိုကြိုက်တာရှိရင်တော့ဖယ်ထားခိုင်းတတ်တာပေါ့ပြင်တစ်ခါကျကွာကြအပြိုကြီးစလိုမျိုးဆိုပေါ့ကြိုက်ပြီဆိုရင်ကြည်လိုက်ချွတ်လိုက်ဟဲ့ထားခဲ့အောင်နော်နောက်တစ်ပတ်ငါလာရင်ယူမယ်နော်ပြန်စဉ်းစားလိုက်ဝယ်အဲ့မျိုးကွာအဲ့လိုမျိုးကြီးရအီးရများတယ်ပြင်ကြိုက်ပြီဆိုရင်လည်းမချွတ်ပဲဝတ်တာများတယ်သူကလုံးဝတ်တာပစ္စည်းစိန်ရွှေရမှမဟုတ်ဘာမှမဟုတ်ကိုကြိုက်ပြီဆိုလုံးဝမချွတ်တော့ဘူးလက်ကနေအဲ့လိုမျိုးဝတ်တတ်တယ်လူဆော်လေးဟုတ်ဟုတ်တာအဲ့လက်ဝတ်လက်ကားမှာဒါတက်လက်ဆော့ဖြစ်မလားလက်ကောက်ဖြစ်မလားဆွဲယူဖြစ်မလားတို့အဲ့လိုမျိုးလေးလက်ကောက်နဲ့လက်ဆော့ကတော့အရန်ကြိုက်တယ်အမြင်မရှိမဖြစ်ဝတ်ထားလက်ဆော့ဆိုရင်အဲ့လိုတွို့လို့တွဲလောင်းလေးအရန်ကြိုက်တယ်အဲ့လိုပေါ့နော်ဟိုဟိုပန်ဒိုရာဆက်ဆန်းပုံစံလေးတွို့လို့တွဲလောင်းလေးကြိုက်ပါတယ်ဟုတ်ဟုတ်ဒါစုပြည့်တဲ့ပစ္စည်းဆိုတော့ဒါစိန်ဖြစ်မလားရွှေဖြစ်မလားပေါ့ရွှေရတော့အရင်တော့ဆုတယ်အခုတော့ရွှေတော့မဆုတော့အခုကတော့ဗန်မဲ့အတားများတယ်စိန်တော့ဆုဖြစ်ပါတယ်စိန်ကတော့တိုက်တဲ့ပစ္စည်းတွေဝယ်လိုက်တာပေါ့နော်အများကြီးတော့လည်းမဝယ်နိုင်ပါဘူးနည်းနည်းပါပါ55ဒိတ်အတိနဲ့ရမှာမေအတွက်ရွှေကလေးကလေးပါလက်ဆောင်ထည့်ပေးလိုက်မယ်မေအာ60ဒါလေးက70သိန်းမှာဒါလေးက70သိန်းဒါလေးကတော့အဓိကကတော့ဒီ snow time ကသူနဲ့ပထမတစ်ချိန်နဲ့လှုပ်ပြီးတော့တစ်ချိန်မဟုတ်ပေါ့နော်၄-၅ချိန်နဲ့လှုပ်ပြီးသွားပြီးကိုယ်နဲ့မိသားစုတို့လည်းဖြစ်နေရောအာဒီနေ့ဒါ live လွှင့်ပြီးဈေးရောင်းဖို့ပေါ့နော်စိန်ရောင်းပွဲတော့ပေါ့အာလာလှုပ်ပြရပါအဓိကကတော့ဟိုကိုလာလှုပ်ပြတဲ့စိန်ရောင်းတယ်ဆိုလို့ရှိရင်အဓိကကကိုကဟိုဘယ်လိုမလဲအမကန်ကြရှိရတဲ့ sign တွေပဲလှုပ်ရဲတယ်ဘာလို့ကိုရဲ့ဟိုကိုချစ်လို့ဝယ်တာဖြစ်ဖြစ် sign ကိုဟို sign ကိုရဲ့အမကန်ချက်ကိုတီးလို့ဝယ်တာဖြစ်ပေါ့နော်အဓိကအမကန်ချက်မရှိတဲ့ဆိုင်ကြီးကြလို့ရှိရင်သူကပြဿနာတက်ပါလေအဓိကဟုတ်အားကြောင့်မလို့ပါအဲအဓိကတော့လိုက်လွင်လူပင်မန်းတာတဲ့စိတ်ပင်မန်းတာပေါ့နော်စိတ်ပင်မန်းတာဆိုတော့ကိုကကြတော့ဟိုသူများလူတိုင်းလည်းအဲ့လိုပဲနေမှာပါဟိုလိုက်လွင်တဲ့အမှုပညာရှင်တိုင်းပေါ့နော်ပြီးတော့အပြင်ကဝင်လာတဲ့ဟိုဆယ်လီ Facebook ဆယ်လီတိုင်းလည်းဒီလိုပဲနေမှာပါဘာဖြစ်လို့လဲဆိုတော့ဟိုရောင်းကျင်တယ်ကိုရောင်းရတဲ့ပစ္စည်းကိုရောင်းရတယ်ဆိုပြောတယ်အဲအဓိကဒါပေမဲ့ခုစိန်ဆိုင်တွေကကြတော့နည်းနည်းပိုတာဝန်ကျဆိုတော့ကိုရောင်းရတဲ့ပစ္စည်းတွေကကြတော့ဟိုဟိုတောင်းကနန်းမဟုတ်ဘောเนาะတိန်ကနန်းရာကနန်းဆိုတော့ဟိုစသည်ဖြင့်ပေါ့စိတ်ပင်ပန်းတယ်အဲအဓိကတော့ပူရောင်းထွက်ချင်တယ်ဘောเนาะရောင်းထွက်ရင်ပျော်တယ်အဲကိုရတဲ့အခချင်းငွေရလာဒီချိန်မှာလေဟိုမိသားစုစားတာတောက်တာနဲ့ပြန်လှူတာတော့ပဲရှိတာဆိုတော့ကိုကတော့အပျော်ဘောเนาะဒါပေမဲ့လည်းအဲ့လိုစိန်ဆိုင်နေလိုရောင်းရင်ပူတာဝင်ကြီးရပို့ပြီးတော့ရောင်းရစီချင်တော့ပို့ပြီးဖိပြီးတော့အားကုန်တော့ပြီးရင်ဗဇက်တွေကိုခုဆိုအတန်တွေကပြက်လာပြီလေဒါတော့မှကိုကသူများတို့လိုက်အများကြီးလောက်တယ်လို့မဟုတ်ဘူးတချို့လိုက်အများကြီးလောက်တယ်လို့ဆိုတော့တော်တော်အတန်တွေပြက်ကုန်ကြပြီပေါ့နော်အဲအဲ့ဒါလေးတွေကိုတော့ဟိုဇာဖြစ်တာပေါ့နော်ကယူဆိုင်ရမှာပေါ့နောက်ပိုင်းတော့အတန်နေပြတ်ကုန်ပြီအခုကရောင်းကျင်နေဇောနေဟာဒါဘလောက်ဒါဘလောက်အော်ပြောရင်ပြောရင်လည်းပြီးရင်တနေ့ကိုလည်း2နာရီ3နာရီကြာဇက်တိုင်နန်စတော့လော့ရတာဆိုတော့လေအဲ့အားကြီးတခုတော့ရှိပါတယ်ဟုတ်အဓိကကတော့လေဟိုဓမ္မဟိုတခုပြောချင်တာကတော့ဟိုဒါစိန်ဝယ်တယ်ဆိုတော့ပေါ့နော်ဟိုသူ့လည်းစိန်ချစ်တဲ့ထဲမှာပါတယ်ငွေစုတာပဲပေါ့ငွေစုရရွှေဝယ်လို့ရှိရင်လည်းရောရဲရှုံးတာပဲစိန်ဝယ်လို့ရှိရင်တော့ 10% ရှုံးတယ်ပေါ့ဒီလိုဒီဆိုင်ကြတော့ဟိုလဲလို့ရှိရင် snow time က0အရောင်း8ဆိုတော့ပေါ့နော်800ခန့်တော့မရှုံးမယ်ဆိုတော့ဒါငွေစုထားတဲ့သဘောပဲပေါ့အဲအကယ်ဝတ်မယ်ဆိုလဲမယ်ဆိုလို့ရှိရင်လည်းအထည်လဲဝတ်မယ်ဆိုလည်း0ဆိုတော့အဲ့ဒီခုလေးတော့လည်းတာတာပေါ့နော်တချို့ဆိုင်တွေလည်းအဲ့လိုမျိုးပါပဲဟိုဆိုင်တွေလည်းချို့ဆိုလည်း4-8ရှိတယ်တချို့ဆိုလို့ရှိရင်လည်း15ရှိတယ်ပေါ့နော်ဟိုအဓိကကတော့ဟိုလူတွေကအဓိကအရင်တော့ဆိုလို့ရှိရင်စိန်ဝယ်ပြီးရင်ပြန်ပြီးရောင်းလို့မရအောင်
ခုကကြောင့်စိတ်ဝင်ပြီးရင်ကိုအမခံရှိတဲ့ဆိုင်ဆိုရင်ချွတ်ပေးလိုက်တာနဲ့ပတ်စံပြန်ရတယ်အဲ့တို့ကြောင့်ငွေစုတဲ့သဘောနည်းနဲ့သူတင်လာတော့ဟိုလေတချို့တွေကတော့ပြောတာပေါ့အပ်နာမှာပေါ့နော်အဲလူတွေစားစရာမရှိတာဟိုပစ္စည်းတွေဝယ်ကြရတယ်ပေါ့နော်သူတင်လာအဲ့လိုမျိုးငွေစုတဲ့သဘောပါငွေပုံငွေရှမ်းအောင်အဲ့လိုမျိုးလေးစုကြရတဲ့သဘောလို့ပဲသူမြင်ပါတယ်ဟုတ်အဓိကကလေဟိုသူနဲ့ဆက်ဆံဖို့လေတည်းကွာတူးသောဆိုနည်းနည်းစိတ်ပုတ်တာပေါ့နော်ကွာစကားအမှားမခံဘူးပြင်တခုဆိုလို့ရှိရင်ကောက်တက်တာခွေးတက်တာလည်းရှိရဲ့ပြင်အဓိကပတ်စံအတွက်အဲ့လိုလုပ်တာမဟုတ်ပေါ့နော်ကိုယ်ချစ်တယ်အဆင်ပြေရယ်ဆိုရင်လုပ်ဖြစ်တယ်အဲဟိုအဓိကတော့ဟိုငွေရရတယ်ဆိုလို့ရှိရင်လှူပြတာများပါတယ်ဒီကာလမှာရတဲ့ငွေဆိုလို့ရှိရင်လည်းလေအဲအဓိကတော့ဟိုဘယ်လိုမလဲကိုလည်းပျော်ရတယ်ပေါ့နော်ခါကြမ်းလည်းအိမ်ထဲမှာကောင်းကောင်းနေရတယ်အရန်မွန်းကြက်လာတယ်အဲကိုလည်းဟိုကိုအိမ်မိသားစုစားဝတ်နေတက်လည်းအဆင်ပြေရကွာကိုရှိမှထက်ရှိရတဲ့ဘက်ကြီးလည်းဟိုလားစားပိုင်းအပြည့်ပေးနိုင်တယ်ဒီဟာလေးအလုပ်လုပ်တော့အဲပြီးတော့ကျတော့ဟိုကိုကိုတိုင်းလည်းအဆင်ပြေတယ်လှူဝတန်းရတယ်ဆိုတော့အဲ့တော့ကြောင့်လှုပ်ဖြစ်တာပါဟုတ်အဲ့ဒါတော့လေဟိုဝယ်တဲ့သူတွေချစ်ပေးကြတော့လေတချို့ဆိုင်တွေဆိုတော့ရှင်ထောင်ကဏ္ဍနီးပါးကတ်တယ်တချို့နိုင်ဆိုင်တွေဆိုတော့ရာကဏ္ဍနီးပါးကတ်တယ်ပေါ့နော်အဲ့ဒါတော့ဟိုဟို customer ရဲ့ဟိုပေါ်မူတည်ပြီးတော့ပဲရောင်းရသွားတာပါပဲအဓိကတော့ကိုယ့်ရဲ့စိတ်သဘောအရဆိုရင်တော့ဆိုင်တန်းကိုရောင်းရစီခြင်းနဲ့လူတန်းကိုဝယ်ရစီဝယ်ဝစ်စီခြင်းနဲ့ကိုယ့်လူမျိုးပေါ့နော်ကိုယ့်နိုင်ငံသားကိုယ့်လူမျိုးတိုင်းစိန်ဝတ်နိုင်တယ်ရှိုးဝတ်နိုင်တယ်ဆိုတာဒါမင်္ဂလာရှိတယ်လေအဲ့တော့ကိုကနှုတ်နှစ်ဖက်အကျိုးတော်ဆောင်ပေါ့နော်ပြီးရင်ဈေးစစ်ပေးတယ်ကိုကိုပြီးတော့ပေါ့နော်အမားတို့ရေးပေးလို့ရရင်ပေးလိုက်ပါဆိုတော့ဒီချိန်မှာစိန်ဆိုင်တွေအားလုံးနှိပါရလေအဲသူတို့ဝန်ထမ်းစီရိတ်ဆိုင်လာကားကိုကြည့်ဟိုပေါ့နော်ရှာနိုင်အောင်လို့ဒါအရင်နှိပါရင်လည်းအကုန်ထုတ်ရောင်းတာအကုန်တယောက်မှအမျက်မကြအောင်သူသိတဲ့လောက်တော့လေစိန်ဆိုင်အများစုပေါ့ပဲဖြစ်ဖြစ်ပဲပစ္စည်းမဆိုရလေအဓိကကိုရှိရပစ္စည်းထွက်သွားရင်ပြီးတော့ငွေမအိတ်ဖဲနဲ့လဲနေပြီးတော့ဆိုပြီးတော့ပဲအလုပ်လုပ်ကြတာအရင်ကတော့အမျက်တွေလည်းမရောက်ပြီးအရင်တော့ဆိုစိန်ဝယ်ရှုပ်ဝယ်ဘာမှမရောက်ခုဆိုရင်စိန်ဝယ်အားငါးသိန်းပို့တဲ့ဆိုရွှေကလေးရတာတို့အပြင်ရွှေဟန်ချင်းတို့ပြီးပစ္စည်းဆိုတော့မဲဖောက်ကြတာတို့ဖုံးပြီးအမျိုးစုံပေါ့နော်စသည်ဖြင့်စီးပွားရေးပုံစံလည်း online မှာပြောင်းသွားရယ်ဆိုတော့လေဟိုဒါအားလုံးလည်းပတ်သွားတော့လည်းကောင်းတာပေါ့နော်ကိုကတော့ကြားရတဲ့အကျိုးဆောင်ပေါ့ဟုတ်